ပိုင်ဆိုင်မှုပူတီချီရှိတဲ့တထေးသားလေးကစိတ်ဆင်းရဲခံပြီးမတ်တော်ထဲမှာအလုတ်ဝင်လုပ်နေတာပါတရက်တော့အလုတ်ဆင်းချင်းအင်ကြီးတောင်မလဲနိုင်ပဲဘေးနားကခောက်ဆွဲဆိုင်မှာငါးယုံတန်ခောက်ဆွဲတစ်ပွဲသွားစားပါတယ်အဲ့ဒီမှာအလကားရတဲ့အစာပလာလေးထက်မလို့လို့တော့ဆိုင်ရှင်အန်တီကြီးကလာလာတယ်ပြီးတော့ဘဲပေါ်ကရှာလကာရေးကလေးကိုပါမိမိသွားပြီးမိကိုဆင်းရဲစားတာတုံးချက်ရှာလကာရေးကိုတောင်းနိုင်နိုင်မှုကိုအလုတ်ထုတ်ပြီးနေပြီးရခဲ့ပါတော့ဒီလောက်ကိုစောစားခံရတဲ့ဒီကသိခံနိုင်တယ်ဒေါသဆက်သွားတဲ့ကောင်းလေးကစပွဲကိုဝန်းကိုသုံးမချပြလိုက်တယ်။ဒီကရှာလကာရေးကိုဆင်းရဲကြတာကိုဘာလို့အဲ့ဒီလောက်တုတ်တင်နေရတာလဲပတ်စံပေးကြတဲ့ထောက်တွေကိုဝင်နေအင်ဂျီကိုထားလို့ထိန်တာလားဆိုပြီးပြန်អော်ပါတော့တယ်။အန်တီကြီးကလည်းမကြည့်ဘူးလေ။သူတမီးသားကမြို့ပေါ်ကတတိသားပါဆိုပြီးဆင်ချင်းထောက်ပါတယ်။တကယ်တော့ကောင်းလေးကလည်းအမိုက်စားတတိသားပါ။အခုဖြစ်သူကအကျင့်လေးနည်းနည်းပြင်သွားအောင်ဆိုပြီးဒီမှာ2လလောက်အလုပ်လာလုပ်ခိုင်းထားတာလေ။အဲ့ဒီအချိန်မှာပဲကောင်းလေးမျိုးလုံးကအန်တီကြီးလက်ကောက်ဝတ်စီရောက်သွားတယ်။ အဲ့ဒီတော့ဒီလက်ကောက်ကြီးကဒီရဲ့အတက်က